န်ကတော့ဒီပေါ့ကျက်မာကြီးမကောင်းထုတ်ခါနေထုတ်စိတ်ုံထုတ်တယ်ဆိုတာတိလို့တွားတာပေါ့တွားကြည့်တဲ့အခါကျတော့အဲ့မှာဟိုဒီနှောင်းကတော့ဆရာတော်ဥတီလောကတန်ခါတက္ကသိုလ်ကဘာကြီးတန်ခါတက္ကသိုလ်ကနေပြီးတော့2009ခုနှစ်12လပိုင်းမှာအဖမ်းခံရတယ်သူရှင်းနှစ်ကြသွားတယ်73တင်းတင်းဖွဲ့နဲ့ပုံမှန်ဆွဲချင်းခံရတယ်အဲ့ဒီဆရာတော်ဥတီလောကလူနာမရတော့ကိုနိုင်ရင်းပေါ့သူကရှင်းနှစ်ကြသူကစီးကျိတ်ရောင်းပြီးတော့ခွဲခံခွဲစိတ်ကူတာမှုခံရနေရတယ်ဟိုတိရတဲ့လောက်ကတော့အမားတို့တွားတွေ့လိုက်တဲ့ကြောင့်ပြန်သွင်းလိုက်တယ်အဲ့ဒီမတိုင်ခင်ကပြန်သွင်းလိုက်တစ်ခါတွားတွေ့တယ်ပြန်သွင်းလိုက်တယ်ကျမကြီးကဒီလိုဆိုတော့မကောင်းသေးပဲနဲ့ပြန်တွန်းလိုက်တဲ့အခါကျတော့ထောင်ထဲမှာပြန်ဖြစ်တယ်။ဖြစ်တဲ့အခါကျတော့သူ့ရဲ့အမျိုးသားနဲ့ပတ်သက်တဲ့နေရာဘောနော်။စတီးချောင်းနဲ့ထိုးပြီးတော့မှုရခဲ့ရတယ်။မှုချင်းကိုခံခဲ့ရတယ်။ပြီးတော့တခါစီးပိုက်တွန်းထားတယ်။အဲ့တော့ဆေးဝါးကုသမှုလုံးဝဒီထောင်ထဲနဲ့မပြည့်စုံတဲ့အခါကျတော့တခါပြန်ထောင်ပြီးကိုပြန်ထုတ်တယ်။အခါကျအင်းစိန်ဈေးုံပြန်ပို့တယ်။အဲ့ဒီကိုနိုင်လေးကဒီဆရာတော်ဥတီတော်ကအဲ့လိုမျိုးဖြစ်နေတဲ့အခါမှာသူ့မှာဆေးဝါးကုသမှုလုံးလောက်အောင်လည်းကုသခွင့်မရခဲ့ဘူး။ထောင်သေးုံမှာလည်းကုသမပေးဘူးထောင်ပြအင်းစိန်သေးုံမှာကြာလဲဆေးဝါးကုသမလို့တော့မရဘူးမိမိဆေးုံမိမိကိုယ်တိုင်ဝယ်သုံးရမယ်အနေထားမှာရှိတယ်အဲ့တော့ ਨੇ အကျဉ်းသားဖြစ်နေတဲ့အခါကျတော့ခုံကြီးလည်းဖြစ်တယ်အကျဉ်းသားလည်းဖြစ်တယ်ဆိုတဲ့အခါကျတော့ဆေးဝါးကုသမှုကလည်းကိုယ်ပ္ပံနဲ့ကိုယ်ဝယ်သုံးဖို့ကြာလဲမဖြစ်နိုင်ဘူးဝယ်မသုံးနိုင်အနေထားကိုရောက်နေတယ်ကျမကြီးအခြေအနေကလည်းအခုကဆိုးဆိုးဝါးဖြစ်နေစိပိုက်ကြီးတန်းတန်းနဲ့ဖြစ်နေတယ်အဲဆက်ရှိရနေမှာအမားတို့တွားတွေ့တဲ့ခါမှာစိပက်ကြီးကိုစိပက်ကြီးကိုတန်းတန်းကြီးကညာတွေ့ရတယ်။နောက်အဲ့ဒီမှာလည်းပဲထောင်ဆေးုံမှာကြတော့လေထောင်အင်းစိန်ဆေးုံမှာလည်းပဲဆေးဝါးကုတောက်မှုလုံးလောက်အောင်မပေးတဲ့အပြင်ရေတောက်တာတောင်မှပဲရေတံပူကတမှုလေးပေးတယ်။လူတွေကအများကြီးရေတံပူကတမှုလေးရတဲ့အခါကျတော့မလုံလောက်တဲ့အခါမှာရေချိုးခန်းတွေကချိုးရည်တွေကိုတောက်နေတာ။အဲ့လောက်ထိပေါ့နော်ဒုက္ခဆင်းရဲတွေရောက်ရှိနေတယ်။ဒါတွေကိုပေါ့နော်အပေါ်ကလူကြီးကမသိကြဘူး။အဲ့တော့အချင်းလူအချင်းသားနိုင်ငံရေးအချင်းသားတွေဒုက္ခရောက်နေရင်ဆေးဝါးကုသမှုလုံးလောက်အောင်မရရှိဘူး။ဘာဖြစ်လို့အဲ့ဒီလိုမျိုးဖြစ်နေရလဲ။ဒါပေမဲ့အခုနေအခုဆိုလို့ရှိရင်နိုင်ငံရေးအကျဉ်းသားတွေပြန်လှုပ်ပေးမယ်ဆိုရင်ကျန်းမာရေးချို့တက်နေတဲ့လူတွေအတက်ရွယ်ကြီးနေတဲ့လူတွေပြန်လှုပ်ပေးမယ်ဆိုလို့ရှိရင်အများဆုံးပေါ့နော်။ဒီလိုလူမျိုးတွေကပြန်တွတ်တဲ့။ကျန်းမာရေးအခြေအနေညံဖြစ်နေလို့ထောင်းထောင်းလေးမှာအများကြီးရှိတယ်။ဒါတိတဲ့လူတွေရှိတယ်မတိတဲ့လူတွေရှိတယ်။ဒီလိုလူမျိုးတွေကိုအများဆုံးပြန်လှုပ်ပေးတဲ့။အပြင်မှာလူလူလက်လက်ဆေးဝါးကုသမှုရမယ်ဆိုရင်ဒါအများဆုံးပျောက်သွားမယ်။အခုကဆေးဝါးမလုံတော့နောက်ပြည်ကြီးကြကကနနာကုသခြင်းလည်းမရှိအဖြစ်ပဲတင်လိုက်ပြန်သွင်းလိုက်တင်လိုက်ပြန်သွင်းလိုက်လုပ်နေဆိုဒီလူနာဘလူမှပျောက်မှာလည်းမဟုတ်ဘူးဒါကိုနိုင်ငံတော်အကြီးအကဲတို့သိစေခြင်းနဲ့အဲ့တော့ဒီဒုက္ခရောက်နေတဲ့အထက်ရရှိနေအချင်းသူအချင်းသားတွေကိုလည်းပဲအញ្ញံဆုံးပေါ့နော်ဆေးဝါးကုသမှုခံနိုင်အောင်လို့ဟိုအထောက်ပံ့နေပေးစေခြင်းရစေခြင်း